သာသနာတော်နှစ်2582ခုနှစ်နှစ်ကောဇာတက္ကရာ3382ခုနှစ်နတ်တော်လဆန်း9ရက်2023ခုနှစ်ဒီဇင်ဘာလ23ရက်ဗုဒ္ဓဟူးနေ့ရန်ကုန်မြို့ဒုတိယဗိုလ်ချုပ်ကြီးမြင့်လှိုင်ကြီးဒေါ်ခင်သန်းစင်မိသားစုနှင့် စင်ကာပူနိုင်ငံဦးအောင်တန်းကြီးဒေါက်တာခင်ခင်ဝင်းမိသားစုတို့၏ဓမ္မပူဇာတရားအလှူတော်မင်္ဂလာအခမ်းအနားနှင့်ဟောကြားအပ်သောသရဘင်ကဆက်တရားဒေသနာတော်ဒီနေ့ညတော်သခင်ခန္ဓာကိုယ်ရှေဖုံးတော်သခင်ရှင်တော်မြတ်ဖရာ၏ มหากรุณาคงโอ้อายุอยู่กาตีจูเพื่อสออตอวรรณนาปนามอาทิตากาถาโหยุสุปูโซจิมเพ็ญสัตติญญายะอ๋อยอกัปปังโกติหิปิยะปะมิยังกาลังกรุณโตอดิโตกะราณีเขรังกะโดโลกะหิตายานาโทนะโมมากรุณิกันตะตันตา ယောနာထောဝိနိယမြစွာအတ္တဝါဤချမ်းသာစီပွားလူလာတောင်းတကုန်ပေါင်းခါသဖြင့်နာထမြညာကျင့်ရှင်သောမြတ်ဖရာသည်ကပ္ပကောတိဟိပိဂရေကဘာအေအတွက်သင်္ချာတို့ဖြင့်တော်လဲအဘယ်မြန်ရေတွက်တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသော กาลังเลอันติฉิไถณีกบาชีจาโตกัลลัปปะลงโลกหิตายะตัตตะโลกะอิอโจสีบวาอโลงาอดิโตเกราณีอุสสาอัตถะฉิเลเองกามิตรจีมะตมิตานินตถาสนีสุญญีหุเจติธะเวงาตะอสุอลงแคยินโตมุโรโก ကရုဏာတော်ဘုရားဖြစ်ရန်ဤတန်ကြိုးကိုအားထုတ်တော်မူရသည်ဖြစ်၍ခေရန်လက်ချင်းမျက်လုံးအသက်ဆုံးလည်းနှလုံးစေဝံကိုရောဤပင်မင်းသို့ကတောဘဝတဏ္ဍံချိန်ဖက်များစွာရောက်တော်မူခဲ့ရရှာလိမ့်မည်မဟာကရုဏီကတ္တတတဝမြားယင်ဝေသားကဲ့သို့တနာချစ်ခင်မှာကရုဏာရှင်ဖြစ်တော်မူသော ตัตตนาตัตตวินิยามยาสวาตัตตวาอิฉันนาสีปวาโลลาตองดะกุมมงคาทะภิญนาถะญีญาทุศีโนมยัพพยาอานโมยุติปยองเปาะมังโกลยอฤกโรโยอโจสิกโคจินติอัตถุเปวะตุ สิ้นสิ้นไม่ด้วยผิดบาสิตะดีตราปิงกะสัตยะพุทธะเยสาตกะเจตนาโดหาสัปปัง 949နဲ့ဖွဲ့စည်းထားတဲ့ဒေသနာတော်တရားဖြစ်တယ်ခေါ်လို့လွယ်အောင်950ခုနှစ်ဆက်ကိုငါးရ၄၉ပြန်မှာပြန်မှာခေါ်လေးရှိကြတယ်ပါဠိစာပေမှာဆိုရိုးစကားရှိတယ်အပကမဋ္ဌိကံဥဏံဝါကနနုပကံနာဟောတိ ကနန်းတင်ချာနဲ့ပတ်သက်လာလို့ရှိရင်နည်းနည်းယောရာနဲ့နည်းနည်းပူရာထဲ့ပြီးတော့မတွက်တော့ပါဘူးခေါ်လွယ်ဖို့ရအတွက်အဋ္ဌိကြကနန်းကိုပဲပြောလို့ရှိတယ်အဲဒါစပေးမှာအဲ့ဒါလို့ဆိုတော့တကယ်ရှိတာကငါးရ၄၈ရှိတာကိုငါး90လို့ဒီလိုပဲခေါ်ထားကြတယ် တော်တော်ပကံမှာစာတကစင့်ကွင်းလို့အနန္ဒဖျားတို့
ရှင်စီကုံဖျားတို့မှာ 922မြောက်ဇတ်ဖြစ်တယ်။ Adiga Sassoni Biore Sagarego, Dale, Diga Tabido. Sajongu, they beat up my biovene, Adiga Sagaya deube Portobido, Balido, my puesso tarapit. Atakada Pade Kama Salansa Guediga, Bibi Sundu Mola Rapit. Rongang as is that Balido ma Amusari Quetabongaro. God had a boat head in Bowen and Sago, Egandi Badalo, Osu to Kuni Neta. God had a boat solution to Ga, Erlunet Dolida. The Akudi Drabbing Azadero, Sadali that Nibalubio. God had a boat lazy, she. To the other gay. Thrubbing as a man, got up a bomb blow, she do so. Listening Nagata, she got. Every listening Nagata, ha. Such how new a pure such a lady. Gula, I mean, ye that had up shed. Through pure suit, it's like a lonely lady go. Kabya, poor beetle. Pure suit had a move. Any Gabia lady in Padoshi Sajanga de Kune de Ku, Sasami Mamho. Dodo, she by ma. Tis a lanza good people lavo net, but the video. A jay eatarariba, Pama, Bobido, Pisot. Tignito Gata lady who usa babido. Sasau nui, Piore. A nitara by new. A chincho video. ပုံစံတစ်မျိုးနဲ့ဟောတယ်ဆလန်းစက်ွက်တွေကိုသိပ်ပြီးတော့မထည့်ပဲနဲ့ဓမ္မဒီဇိုက်ရဲ့ဆိုလိုရင်းဟာဘာကိုဆိုလိုတယ်ဆိုတော့တရားအနှစ်သာရကိုသိရှိနားလည်နိုင်မှာဖြစ်တယ်ပေါ့တရဘင်ကလို့ဆိုတာသူဟာမြားပြစ်တဲ့အတတ်ပညာမှာအလွန်ထူးချွန်တဲ့ပုဂ္ဂိုလ် ดุบวะตรงนั้นตะกะโตมาตั้วไปปัญญาตินน่ะมะปิดเดมะอัตตปัญญามาตัวตะเผกกั้นขัดพี่รออังกมะตู้เยปารมีปาลุมะปิดเดเนี่ยมาตัวทุ่ฉ่องเนี่ยปุ๊กพารณติกะปรโหหิปุญนาเยตาตู้มวยตรงนั้นแหละ ပါရဏတိမျိုးမှာရှိတဲ့လက်နဲ့တည်းဟာအယောင်တစ်လက်လက်နဲ့ထွက်လာလို့ပရောဟိတ်ဘုံသားကြီးကနှက်ခတ်နဲ့ကြည့်လိုက်တဲ့အခါမှာသူ့သားဟာထွေးချွန်ထင်ရှားတဲ့ပုဂ္ဂိုလ်ဖြစ်မယ်လို့လက်မိတ်ဖက်ခဲ့တယ်ပေါ့အဲ့တော့သူများအပြစ်တဲ့များပြစ်တင်တဲ့ကြောင်ကြောင်ကျင်ကျင်တက်မြောက်လာတဲ့အခါဘုရင်က တကယ်တော့ပြန်လာတာနဲ့ချက်ချင်းသူ့ကိုစစ်သူကြီးရာထူးခန့်တယ်တန်းပြီးတော့ကိုသူ့အရေးချင်းကိုကြိုက်လို့ချက်ချင်းခန့်လိုက်တာနောက်ပိုင်းကျမှသူ့ရဲ့အရေးချင်းကိုပြသဖို့ဆိုတာဖြစ်လာတယ်အရေးချင်းပြသတဲ့အခါမှာဗရဏတိမှာရှိတဲ့တကယ်များပြစ် ကျွမ်းကျင်လာတဲ့ဆရာဆရာကြီးတွေနဲ့ပြိုင်ပြီးတော့သူကပြစ်ပြနိုင်တယ်။
အဲ့ဒီကြတော့မှသူ့တပ်ပညာဟာအမခံဖြစ်တယ်ဆိုတာနာမည်ကလည်းသူ့မူလနာမည်ကတော့စောတိပါလလို့ခေါ်တယ်။မြတ်ပြည့်ကျွမ်းကျင်လွန်အားကြီးလို့သူ့ကိုသရဘင်ကသရဆိုတာမြားပဲ။မြားအိမ်ကြီးဖြစ်အောင်ပြစ်ပြီးတော့မြားတစ်ချောင်းနဲ့အဲ့ဒါကိုပြန်ပြီးတော့ဖြည့်စီပြစ်နိုင်တယ်ဆိုရင်တတိရှိတယ်ပေါ့။ဒါကြောင့်သရဘင်ကလို့နာမည်ပေးထားတာဖြစ်တယ်။ သူကတပ်ပညာပြပြီးဘယင်ကြီးကမြောက်စားတဲ့အချိန်မှာပဲသူစိတ်ထဲမှာစဉ်းစားတယ်အေးငါအတပ်ပညာကနံပါတ်1လူသားရမယ်ရှန်သူကိုပြရမယ်နံပါတ်2ငါဟာဘယင်ရဲ့ချင်းမြောက်မှုကိုတော့ရမယ်နံပါတ်3သေရင်ငါငရဲသွားရမှာဖြစ်တယ် သူရဲ့တပ်ပညာနဲ့ပတ်သက်ပြီးသူစဉ်းစားပြီးတိတ်တဆိတ်တော့ထွက်သွားလိုက်တာပျောက်သွားတယ်ပေါ့ဘယ်ရောက်တော့မှမသိအောင်ဘူးပျောက်ွယ်သွားရုပ်ချင်းဘယ်သူမှမပြောဘဲနဲ့ထွက်သွားတာပါရဏသီကနေပြီးတော့အိန္ဒိယတောင်ပိုင်းခုခါပြောမယ်ဆိုလို့ရှိရင်တော့အန္တရာ ပရဒေ့ရှ် to Hyderabad to Pesi ပေါ့နော် ဩရိဒပြည်နဲ့ပဲကိုသူထွက်သွားတယ်အဲ့ဒီခေတ်ကတော့ဂေါဒဝရီမြစ်လို့ပြောတယ်ဂေါဒဝရီမြစ်ကမ်းမှာသီဗင်တောအုတ်ကြီးသုံးယူဇနာကံကျယ်ဝန်းတဲ့သီဗင်တောအုတ်ကြီးဟာဂေါဒဝရီမြစ်ကမ်းမှာပေါ့ရောက်စီကနေတော့အဲ့ဒီသီဗင်နေပေါ်တဲ့တောအုတ်ကြီးတဲ့သွားပြီးသူဟာရသေးဝတ်လိုက်တယ် ရသေးဝပီတရားဓမ္မအထုတ်စံပင်ရှင်သေးသူသူတော်စင်ဘွားနဲ့နေတာတဖြည်းဖြည်းနာမည်ကြီးလာတဲ့အခါတပည့်တွေတပည့်တွေနဲ့ရောက်လာကြတော့နောက်ဆုံးမှာသူ့ပြိတ္တာဟာရသေးပေါင်း3000ချီထီအောင်ရှိပါတယ်အဲ့တော့အမတန်ထူးချွန်တဲ့ဆရာကြီးရဲ့စွမ်းရည်ကိုကြည့်ပြီးရသေးတွေတဖြည်းဖြည်းများလိုက်တာသူ့ရသေးတွေထဲမှာလည်းပဲထူးချွန်တဲ့ တပည့်ကြီးခုနှစ်ယောက်ဆိုတာပါရှိတယ်ပေါ့အဲ့ဒီတပည့်ကြီးခုနှစ်ယောက်ကဘယ်သူတို့ဆိုတော့တဝုကသာလိတ္တရတယ်တဝုကမန္တိတ္တရမင်တိတ္တရတဝုကပပတ္တတဝုကကာလဒေဝိလနောက်တဝုကကိတဝိဆာနောက်တဝုကအနုသိတ္တနောက်တဝုကနာရဒတို့ ရသေးတွေထဲမှာလက်ထောက်တပည့်ကြီးခုနှစ်ဦးနဲ့အဲ့ဒီဂေါဒဝရီမြစ်ကမ်းကတောထဲမှာထင်ရှားကြော်ကြားစွာရသေးသူတော်စင်ဘုရားနဲ့နေတယ်။များသောအားဖြင့်ရသေးတွေဆိုတာဟိမွန်တာတောင်သွားတာများတယ်။သူကတော့ဟိမွန်တာမသွားဘဲနဲ့တောင်ပိုင်းကိုထွက်သွားပြီးဂေါဒဝရီမြစ်ကမ်းကတောအုပ်မှာနေတာ။ အဲ့ဒီသရဘင်ကဆရာကြီးရဲ့အကြောင်းနဲ့ပတ်သက်ပြီးတော့သရဘင်ကဇန်လို့ဒီလိုခေါ်တာဖြစ်တယ်ပေါ့ဒီဇလန်လေးမှာပါဝင်ပြီးတော့ပြောဆိုကြတဲ့ပုဂ္ဂိုလ်ရဲ့ပြောဆိုမှုလေးတွေကစမယ်ဆိုရင်အဲ့ဒီသရဘင်ကယသိဆရာကြီးဟာ တဏိသောအခါမှာသူ့ရဲ့အတ္တမလို့ခေါ်တဲ့ရသေဥယျာဉ်ကြီးထဲမှာရသေကျောင်းထဲမှာရသေတပည့်တွေချမ်းရမ်းပြီးတော့နေကြတယ်ရသေတွေနဲ့ထိုင်ပြီးတော့ဆရာကြီးကအလဘသလဘပြောနေတဲ့အချိန်မှာ မလမကမှာရှိတဲ့ဂေါဒဝရီမြေကမ်းဘက်ကယုတ်တရက်ဆင်ဩဒံမြင်ဩဒံမြင်ဟိဒံနေနဲ့တူရိယတိမုတ်တန်နေယုတ်တရက်ကြားရအဲ့လိုကြားတဲ့အခါမှာအနိမရှိတဲ့အနုသိတ္တဆိုတဲ့တပည့်ကိုဆရာကြီးကငါတပည့်
မြစ်ဘက်ကလာတဲ့အတန်းတွေကဘာတန်းတွေလဲမင်းသွားစုံစမ်းသားမအောင်ဆိုပြီးတော့တပြည့်ရသေးတပါးကိုလွှတ်လိုက်တယ်လွှတ်လိုက်တော့အဲ့ဒီတပြည့်ရသေးကလည်းစုံစမ်းရေးသွားတဲ့အခါမှာတောက်ရည်ဦးလေးကိုရှေခတ်တဲ့ပုံစံနဲ့ယူသွားပြီးတော့တောက်ရည်ဦးလေးထမ်းပြီးတော့ကောတာဝတိမြို့ဘက်ကိုဆင်းသွားတယ်ဆင်းသွားတဲ့အခါကျတော့ မေဇိုရာဇာအဝတ်အစားတွေဆင်တတ်မြင့်တတ်တွေနဲ့မင်းရမေဇိုရာဇာပိဋိတ်ကြီးဟာကောရဝတိမြစ်ကိုဖြတ်ပြီးတော့ဒီဘက်ကန်းကိုတက်နေလာဒီဘက်ကန်းဆက်ရောက်လာတာကိုသူတွေ့ရတယ်အဲ့လိုတွေ့တဲ့အခါမှာအနုသိဒ္ဓဆိုတဲ့ယသိလေးကထိုမေဇိုရာဇာတွေနဲ့ပတ်သက်ပြီးတော့ မေးမြန်းတဲ့ခါထာလေးတစ်ပုဒ်ကနေစပြီးဒီဇလန်းကပါဠိတော်မှာဟောခဲ့တာပေါ့နော်အဲ့တော့ကဗျာရီနဲ့ဟောထားတာဆိုတော့ကဗျာဂါထာရီနဲ့ဟောထားတာဆိုတော့အဲ့ဒီကဗျာဂါထာလေးတွေကိုလည်းကြည့်ကြည့်အောင်အဲ့ဒီကဗျာဂါထာတွေမှာပထမဆုံးကအနုသိဒ္ဓယသိကမေဇိုရာဇာပိဋိတ်တည်မြင်တဲ့အခါသူကမေးလိုက်တယ်အလင်ကတော် ကုန်ဒလီနောသူဝထဝေလူရိယမုတ်တာထရုခက်ကဖန္တာအလင်္ကတာဆိုတာလှလပပဝစတ္တစာတွေဝှစင်ထားကြတယ်ကုန်ဒလီနောဆိုတာတမိုးကြီးတဲ့နှလုံးကြီးတွေကိုလည်းဝှစင်ထားကြတယ်ဒါရှေးခေတ်ကဝစားစင်သူဝထလှပတဲ့ဝကောင်းစားလားတွေဝတ်ပြီး ဝေလူရိယမုတ်တာကြောင်းမြေရွဲတို့ပလွဲတို့အဖိုးတိုက်တာနဲ့ကြောင်းမြေရတနာတွေစင်မြန်းထားပြီးထရုခက်ကဖန်တာတလွယ်ကြီးတွေတန်လျေဓာကြီးတွေနဲ့အမတမှလှပတဲ့မင်းစိုးရာဇာကိုင်နဲ့လက်ဆွဲတော်ဓာတွေကိုကင်ဆွဲပြီးမင်းစိုးရာဇာတွေယထာဘောမှာ ဒီဘက်ကမ်းမှာဆင်းပြီးတော့ယထာဘောတက်တာကိုမြင်ရတော့ရထေးတဘာတိတ်တတကေနုတုံမေဟိုကောင်းဆောက်လာနဲ့ယထာစီးပြီးတော့ကုံးမတက်ဖို့ပြင်ဆင်နေကြတဲ့ကန္နာကနေပြီးတော့တောထဲသွားဖို့တောဘက်ကိုထွက်ဖို့ပြင်ဆင်နေကြတဲ့ဒီမေဆိုးရာဇာတွေဟာ ဖေပုဂ္ဂိုလ်တွေလေကံဟောသနာတိမနုဿလောကေလူအတိုင်းဝိုင်းမှာတင်းတို့ကိုဘလို့သိမှပြုတ်ကြတယ်လေဒီမိကုန်းလေးကိုသူစမေးတာဟိုကောင်းဆောက်လာနဲ့ယထာစီးပြီးတော့ခီးထွက်ကြမဲ့ပုံစံနဲ့ရောက်နေတာဘသူတွေပါလဲ ဘယ်ကိုသွားကြပြီးတော့လူလောကမှာတင်းတို့ကိုဘယ်လိုဘသူလို့အတိမှပြုတ်ကြပါသလဲလို့ရသေးကမေးတဲ့အခါကျတော့အဲ့ဒီမှာပါလာတဲ့မင်းသုံးပါတိုင်းပြည်သုံးခုကနေမင်းသုံးပါဟာစုံစည်းပြီးယထာတစီတဲ့စီးပြီးဒီဘက်ကိုလာကြတယ်အဲ့ဒီမှာတူဦးကအလကတိုင်းပြည်ကဘယင် တူကတော့ဘိမရထဆိုတဲ့ဘယင်နောက်တူကကာလင်ကဘယင်သူတို့သုံးဦးဟာပေါင်းဆက်ပြီးတော့အချမ်းယံပရိသတ်တွေနဲ့လာကြတော့ဆိုတော့တွက်လက်ချက်ချက်ချာချာပြောရတဲ့အလကမင်းကသူကအဖြစ်ပေးတယ်အဟမလကောကျွန်ုပ်ကတော့အလကမင်းပါတဲ့ဘိမရထောပနာယ ဟောဒီဘက်ကပုဂ္ဂိုလ်ကတော့ဘိမရထဘယင်မှာကာလင်္ကရာဇပနဥက္ကတောယနေလိုလားလို့ထင်ရှားကြတယ်ဟောတာကတော့ကာလင်္ကမင်းကြီးပါကျွန်တို့တို့သုံးယောက်ဟာသူတင်ညတာနာဣတိနံဒသနာယအကျင့်ကောင်းနေထိုင်ကောင်းတဲ့ယသိတွေကိုဖူးတွေးဖို့အတွက်
Idagata, Bosita, Yema, Pienya. Yadiri who put the boot, you know, do di la jarabse bare. Yadiri put the bee. Begum bosalimia, mejano, you know, do di la jarabalo. Alagamena, usambido, she led. She led a kaja. Eddie, if she jayado, a new thing that yadiria. Malare ye own a me who cut. Pacomo Tamalu, she bought a lady jada who lend a dog beetle. She oo meal beetle, town like that chamber. Gonging up, lade, pay that jigu, me avia nebo. Morty like that, gonging up, pay that jigu, me mane. Gonging up, let's send you see beetle, chayan in it, gonging young up, Nanda Baha. Eddie got out of me, gamma, yaw lad. Gong yangu mochi bido, lam bido. A new thing that you dig, Bibian. We higher than deity under lake. But I do know banana de was and all. Gong yamma. Sangaye, love you name, I tread it. La minilu. A lay on it, dub yon be. Gong in my yellara. Pusami dan yaka mahanubawa. The goji lare. Unname. Tingo geno bibiase. Katandan sanandi. Manuda logi. Lu time my dingo. Palu. Penna men lu tija vada lu. Ero gong in ha. Sensibido. ပြိတ္တတိနဲ့လာတာတော့တရားမင်းကြီးပဲတရားမင်းကြီးကိုဒီလိုမေးလိုက်တဲ့အခါတရားမင်းကဖြေလိုက်တယ်ရမဟုတေဝေသူသူစံပတိတိမကဝါဒိတံအာဟုမနုဿလောကေကျွန်ုပ်ကိုနတ်ပြေမှာတော့သူစံပတိလို့သိပါတယ်သိချပါတယ်သူစံပတိဆိုတာတရားမင်းရဲ့ สนีก็ตุสาဆိုတဲ့လက်သမီးဖြစ်တယ်။ตุสาလက်သမီးအဲ့ဒါကိုပမာပြေမှာလဲตุสาตุสาနဲ့မဲ့တာအဲ့ဒီကနာမည်ယူမဲ့ကြတာပေါ့နော်။ตุสาဆိုတာအတုရဏတ်သမီးကြီးအတုရဏမင်းကြီးရဲ့သမီးပဲ။မကလူလင်ဘွားတော့ကตุสาတာဆိုတဲ့မျိုးသမီးအဲ့ဒီကနေตุสาဆိုတဲ့ อตุรณัตตมีဖြစ်လာတဲ့အခါမှာတရားမင်းကြီးကသူစီခေါ်ထားတယ်အဲ့ဒါကြောင့်မို့ပြောမယ်ဆိုရင်တော့တာဝရိန္ဒာနဲ့အตุรณတ်တို့ကတော့မျိုးရိုးချင်းတူကြတယ်ပေါ့မျိုးရိုးချင်းတူကြတယ်တူတော့အဲ့ဒီတရားမင်းကြီးရဲ့မိဖုရားဖြစ်တဲ့သူစာရဲ့နာမည်နဲ့သူ့ကိုသူစာပတိသူစာရဲ့ကျင်ရတော်ဆိုတဲ့အဓိပ္ပာယ်နဲ့ခေါ်ကြတယ် အဲ့တော့နတ်ပြည်မှာတော့သူ့ကိုသူ့ဆံပတိလို့သိပါတယ်တဲ့လူပြည်တုန်းကတော့သူ့ကမခလူလင်လို့ဘဂဝါလို့နာမည်ကြီးပါတယ်မခလူလင်လို့သိကြပါတယ်သတ္တဝရာစာဣဒ္ဓမစ္စပတောသူ့တဉ္ဇန္တာနာဣတိနံထဒနာယကျွန်ုပ်နာမည်အနေနဲ့ဒီကနေ့ဒီကိုရောက်လာတာဟာတခြားကိစ္စမဟုတ်ပါဘူးတဲ့ အကျင့်ကောင်းနေထိုင်ကောင်းအကျင့်သီလနဲ့ပြည့်စုံတဲ့ယသိတွေကိုဖူးမြော်တွေးဆမှုရောက်လာခြင်းဖြစ်ပါတယ်တရားမင်းလည်းပြောတယ်အဲ့တော့ဂောရဝရီမြေကန်ထိတ်မှာအလကမင်းဘီမာရထမင်းကာလင်ကမင်းလူလောကကမင်းတို့မှာစုံစည်းတယ်လို့ကောင်းကင်ရံကလည်းတရားမင်းကြီးကလာတာနဲ့စုံစည်းနေကြတယ်ဟောင်းလိုက်တော့မင်းလေးပါပေါ့နော် သူတို့စုံစည်းပြီးတော့ယသိတွေဖူးဖို့လာတယ်ဆိုတာကိုသိရတယ်အဲ့ဒါနဲ့အနုသိတ္တယသိလေးကရှေဦးလေးထမ်းပြီးတော့ကျွန်ုပ်နောက်ကလိုက်ခဲ့ကြပါဆိုပြီးယသိတွေနေတဲ့ကျောင်းဘက်ကိုထွက်သွားတယ်အဲ့ဒီအချိန်မှာသရဘင်ကဆရာကြီးက
Shadiri nere Adama sura jauhin dwema. Mahatala malaka lo kore. Kama zao nima. Lua miya sanne. Kama zao aje jire ma. Shadiri ne duruwa thai viro nere chen phyate. Eri che. Lumendo ma. Yau la re kha cha ro. Shadirigu, Shikhu Vacha Biro. Then in the Yabade Nia Maduru Tanglajar, Nia Yuchar. Gongi Yang Alare, the Jamini Aleve. Gongi Yang Simbiro, Yadirigu. Lauchi Garwa Bubi, Madayat. Matai Nive Nedua, Madayat Biro. The Jamini Ga. Shadirigu shall write. Ture tuta no ideo tamagata. Tamaitika, eighty kunuba pano. Eighty kunuba pana. Wanamiti, a yiri padana sedo. She is you are logata, but no that deta. Shadi pong ye. Taguchi jong, a son of guri nepizo jong. Who will and it, Nabi Gabe, Tring only Jani about it, Tring Jagi about it. When I meet the Ziri, but then I say, Do. To know Ginuda saying it, a Shinu Shikubare. Yours you are Logata, but no that theta. Yes, you are Logata, but no that theta. That she Loga Lusure. Lurie, thy waima. Two cham yim yade, pogo do pogo yade pillow. She no, Jano car wab you bade, she cobarello. The Jamania leo chibid a shout. Shall be there, kama. Do the yaraku, you chevy. She did it tine. Lee nyaye out. Leading amatai when it lee nyaye out, my top of your tine, the Jamia. No, near Chinese or a pitch of baldo den near Mumatayade. She got Pina Sidiha. She did a malamatai moo. Layo Sikade, come, she did a malamatai moo. Daro be that Miaji Masu no di Yuru Miana and Bono, the Udalid or Yuru Yambo. No, she did a lamatai moo, now did a lamatai moo. Mien and Nia Malamatai Moo. Lina Lamatai Moo. Edelu, a pimulut and Nia Muri. Radio shall be the Jaminia. Lina Gamatai and Leo got tight. A lonizo Lamatai Moo, a wee a Lamatai. Sagabio, Simji, all day, and you will leave my tiny. Erlut, the Jamania, Lee Ogani, tying up his dog. Kona, Usong Biro, Lanyan Lare, and do they die in that? Shadiga. The Jamania are not a bono. Nandi Sura, Luya, and now. Do you use an alogani, Makana, Mulu Sura? Tamo dubies or a drew, Madame. She a jetchino no, la jara. Ludie now, Nadia Macana mooded. Through a nun named Maye Mulu Bjorn of your bono. Ludia let the achievers in, trace I own it, doye, and Namagomu. Ludia let trace on the year, and Namu. Can I now move? And a little way, Nadia leve, Ludie, and Namacana mooded. Tajamulu, La Lucien drew Mimim Jana Vem Yar. Madaya be the Nijanam Yar. Could the Jamin Yaro? Madaya shall have you do Taino. Tai be near you be Tai like there come. A new thing that you dear, the Jamin you lambure. Kando itina sira dekitan. Kaya sudo gisati malu de nar. To be all ideas a garo.
ရသေးဘဝမှာကြာမြင့်စွာနေကြတဲ့ယသိတွေရဲ့အနတ်ဟာခန္ဓာကိုယ်ကထွက်နေတယ်တဲ့လူဘဝကယသေးဝုခါစားဆိုရင်တော့လူတို့ကအမွေးနှစ်သားတွေလိမ့်ထားတဲ့အနတ်ကရှိသေးတာပေါ့နော်အဲ့တော့ယသေးဝုထာကြာပြီစိရဒိဋ္ဌိတာယသေးဘဝမှာကြာပြီဆိုတော့အမွေးနှစ်သားမလိမ့်တာကြာနေပြီကြာတော့လူဆိုတာကတဘာဝအနတ်ကမကောင်းဘူး ဒီလိင်ကြံထားတဲ့အနတ်နဲ့ဖုံးကွယ်ထားကြရတာပေါ့အဲ့ဒါကိုဒီယသိတွေဟာယသိဘဝရောက်တာကြာလို့ယသိတွေရဲ့ခန္ဓာကိုယ်ကထွက်တဲ့အနံအနံဣတောပဋိကမ္မသဟတနိတ္တကံတော်ဣတိနာအတုစီတိဝရသာတဲ့ဒီဘက်ကိုလေညာဘက်ကိုရွှေ့လိုက်ပါတဲ့တရားမင်းကြီးလေညာဘက်ကိုရွှေ့လိုက်ပါ ရသေးရဲ့ဒီအနံ့ကိုနတ်တွေကမနှိမ့်မြို့ပါဘူးရသေးရဲ့အနံ့ဟာလူသားတွေရဲ့အနံ့ဟာဆိုပါတယ်ရွှေ့ပါလားလို့ဆိုတော့တရားမင်းကဘာပြန်ပြောလို့ဆိုတော့ကံတော်ဣတိနံစိရဒိဋ္ဌိတနာကာယစုတောခစ္စတုမာလူတောရှင်မရတဲ့ရသေးရဲ့အနံ့ ခန္ဓာကိုယ်ကထွက်တဲ့အနတ်နေတပီတော့စီရောက်ပါသေးတယ်ရောက်ပါသေးတယ်ဝိစိတ်တပုပ္ပံသူရပိန်ဝမာလာကန္တင်းစာအေတံပတိကင်ခပန္တိပတိကင်ခမိပန္တိပတိကင်ခမပန္တိနဟိတ္ထဒေဝပတိကူလာတင်ညိနော ယသိရိရဲ့ကိုယ်ကခန္ဓာကိုယ်ကထွက်တဲ့အနံ့ကိုအလွန်မွေးချိန်ပြီးဆန်းကျက်လှပတဲ့ပန်းယနံ့လို့ပန်းယနံ့ကိုနှစ်သက်မြတ်လို့သလိုကျွန်ုပ်အနေနဲ့နှစ်သက်မြတ်လို့ပါတယ်တဲ့ဘာလို့လို့ဆိုတော့ယသိရိဟာတကယ်ကိုချင်းသီလကောင်းတဲ့သူတော်စင်ယသိရိဖြစ်လို့သူတော်ကောင်းတွေရဲ့ခန္ဓာကိုယ်ကထွက်တဲ့အနံ့ဟာတဘာဝအနံ့နန်းစောသောလည်း ကိုချင်းတိလာကောင်းတယ်ပညာတတ်တယ်ဆိုတော့ဂုံတရင်ယနတ်နေကမွေးပါတယ်တဲ့ဒါကြောင့်မို့ဒီယသိတွေနဲ့ပတ်သက်ပြီးတော့သူ့အနေနဲ့ဂုံတရင်ယနတ်နေကိုရှူရှာရပြီးယသိတွေရဲ့ကိုယ်ကထွက်တဲ့အနံ့ကိုတော့ရှူရှာခြင်းမရှိပါဘူးလို့ကိစ္စမရှိပါဘူးဆိုပြီးတရားမင်းကြီးအဲ့လိုပြန်ပြောတယ် အဲ့တော့ကြမင်းကသူလာရခြင်းအကြောင်းကိုဆက်ပြီးတော့သူရှောက်လိုက်တာအနုဒိတယသိကိုလာရခြင်းအကြောင်းကသူဘာလို့လာတာတော့ဆိုယသိတွေကိုဖူးတွေးဖို့သူမေးချင်တဲ့မေးခွန်းတွေကိုမေးဖို့အဲ့ဒါအတွက်သူလာခဲ့ပါတယ်လို့ပြောတဲ့အခါမှာ အနုတ္တိတယသိကဒီယသိတွေကိုဒီအကြောင်းကိုခွင့်တောင်းစကားပြောဆိုပေးတယ်ပုရိန္ဒရောဘူတပတိယသတိတရားမင်းကြီးဟာလူဘဝတုန်းကအလှူတွေလှူခဲ့တာဖြစ်လို့သူ့ကိုပုရိန္ဒရောရှေးဘဝကအလှူဝါဒနာပါခဲ့တဲ့ပုဂ္ဂိုလ်လို့ပုရိန္ဒရဆိုရယ်နာမည်နဲ့လည်းခေါ်တယ်သူ ဘုဒ္ဓပတိစာနတ်တေရဲ့အရှင်သခင်ယသတိအချမ်းရန်နဲ့အလွန်များတယ်တေဝနာမိန်တော်သက်ကောမကဝသုသပတိနတ်ပြည်မှာသူခေါ်တဲ့နာမည်သူဟာတာဝရိန္ဒနတ်ပြည်နဲ့စတုမရိန်နတ်ပြည်မှာရှိတဲ့နတ်တေရဲ့ဖခင်ဖြစ်လို့တေဝနာမိန်တော် တို့ဆိုတယ်เนาะလူပေါ်တော့ကမခဆိုတဲ့လူလင်ဖြစ်ခဲ့လို့မကဝါလက်ရှိမှာသူစာဆိုတဲ့မိဖုရားရဲ့ကျင့်ရတော်ဖြစ်သောကြောင့်သူသပတိအဲ့ဒီအမည်နာမတွေနဲ့ပုရိန္ဒရဘုဒ္ဓပတိဒေဝနာမိန်နာတက်ကမခဝသူသပတိလို့
จาเมหาอตุรกณปริมัตตโนปัมมัตตโนอตุรณะบ้องโกอ้องနိုင်သူဖြစ်တဲ့တရားနာမင်းကြီးဟာဩကာသမာကင်ခတိပညာပုတ်စီတုံးရှင်သေးတွေကိုမေးခွန်းနေမေးဖို့အတွက်ခွင့်တောင်းနေပါတယ်လို့ အနုသိဒ္ဒယတေရတုဆောက်တယ်။တရားမင်းကြီးကအသူရာတွေကိုနှိမ်နှင်းခဲ့တယ်ဆိုတာတမိုင်းကြောင်းကြီးကပြောတာ။ဒီတရားမင်းကတာဝရိသနတ်ပြည်ရောက်တဲ့အခါမှာတာဝရိသနတ်ပြည်မှာဖသူတွေကအရင်ရောက်နေတော့ဆိုအသူရာနတ်တွေကအရင်ရောက်တယ်။တာဝရိသနတရားမင်းတို့ နတ်အတ္တိတွေရောက်လာတဲ့အခါကျတော့ရခင်ရောင်းနစ်နေတဲ့အတုရာလို့ခေါ်တဲ့နတ်တွေဟာနတ်အယက်တွေနတ်ဘိယာတွေပေါ့လေသူတို့စီမံပြီးတော့နတ်တ္တိတွေကိုကျိုးဆိုးတဲ့ပွဲလုပ်တယ်အယက်တောက်ပြီးတော့ကျိုးဆိုးတဲ့ခန္ဓာလုပ်တယ်အဲ့ဒါလို့သူတို့ကအယက်မူးလေးရှိကြတော့တရားမင်းကြီးကနောက်ရောက်လာတဲ့သူ ช่วยยันนี่กูเป็ดไม่ติญญาไปตาเลยไม่รู้ไม่ต้องจัดเนี่ยอตุรเรียก็ขาไร้หลุเวนัตติติยောင်းลาบีเปียวๆบาๆสุบีต๊อกจักมั้ยคุกเขสุพังแควเชนดองตัดจักดิเนาะเอริหลุต๊อกจักได้คามาอลอนจนเปียวพี่รอต๊อกได้คาอกงลงมู้พี่รอตรุละแลนี่จ้ะ ไอ้ฉิ่งมาตะจาเม้งอ่ะตุปริตตกก็ပြောတယ်ဒီလိုမူးယူနေတဲ့နတ်တွေနဲ့တို့တို့နေလို့တော့အဆင်ပြေဘူးဆိုပြီးတော့တို့မပြီးတော့မြို့တော်မွားနေအောက်ပြစ်ချကြတာမပြီးတော့အကုန်အောက်ပြစ်ချတာမြို့တော်ကြီးကပဲမရှိတာလို့ဆိုလေးဘက်လေးတိုင်ကပင်လေတွေရမ်းနေတဲ့စီမှာရှိတယ်ပင်လေတွေမှာရှိတယ်လို့ဆိုတယ်အဲ့တော့ပြောမယ်ဆိုလို့ရှင် 레이전တမျိုးမို့လို့ပြောတာနည်းနည်းတွေးကြည့်ပေါ့ခုခုခုခေတ်ဆိုတော့မြို့တော်ကိုရှာလို့မတွေ့ဘူးလို့ပြောတယ်လို့လည်းပြောတယ်တိုးတော့လူပြေကဘယ်မှာရှိတာလဲတာဝရိသနတ်ပြေကဘယ်မှာရှိတာလဲအတုရနတ်ပြေကဘယ်မှာရှိတာလဲဆိုစဉ်းစားကြည့်လိုက်လို့ရှင်ပင်လေတဲကနေပြီးတော့အမတန်ကြီးမားတဲ့ ဒီမြို့မတော်ကြီးဟာပင်လေတဲ့ကနေပေါ်မြင့်တက်လာတာမြို့မတော်ကဘန်းမှာလူပြည့်ရှိတယ်အဲ့တော့လူတွေကငါတို့နေတာဘယ်နေတာတော့ဆိုမြို့မတော်ကဘန်းမှာနေကြတာတောင်ကဘန်းမှာနေတဲ့လူကကိုတောင်ပဲသိမယ်လေမမြင်နိုင်ဘူးမြို့မတော်ကြီးလည်းလွန်ကြီးတာပြောမစွင်တော့ကဘာလုံးကြီးလို့ထားပါတော့အဲ့တော့ပင်လေတဲမှာ ချေဆိုင်တာလေမြို့မတော်ကြီးရဲ့ခပန်းမှာလူပြည်တည်ရှိတယ်အဲ့ဒီမြို့မတော်ရဲ့အောက်ခြေမှာအတုရဏဘုံဆိုဖြစ်သွားတယ်မြို့မတော်ထိမှာတော့တာဝရိသနတ်ပြည်လို့သူတို့သတ်မှတ်တယ်လူပြည်ကခပန်းမှာရှိတယ်တောင်ခပန်းမှာတည်ရှိတယ်အဲ့လိုဆိုတယ်တောင်ခပန်းမှာတည်ရှိတယ်အလွန်ကြီးမားသည့်အတွက်ကြောင့် တောင်ခွားမှာနေတဲ့လူကတောင်ထိပ်ကိုမြင်မိုးရအမတမခဲနေပေါ့နော်တရားမင်းကြီးကတောင်ထိပ်ကနေပြီးတော့အသူရာတွေကိုပင်လေတဲကိုပြစ်ချလိုက်တဲ့အခါမြို့တောင်ရဲ့အောက်ခြေမှာသွားပြီးတော့အသူရာနတ်ပြည်ဆိုတာပေါ်တယ်အသူရာနတ်ပြည်မှာနှစ်စင်ရှားသီးချင်းကြတဲ့ပွင့်နဲ့အထိတ်မှနတ်ပန်းနတ်ပင်ကပါတော့ဆိုရင်ကတိပရင်ပေါ့တခုပင်လို့ခေါ်တယ် တာဝရိသနတ်ပြည်မှာပွင့်တဲ့ပင်ကတော့ပင်လေကတိပင်လို့ခေါ်တယ်။ကတိပွင့်တဲ့တခုပွင့်။အဲ့ဒီသူတို့ရဲ့ကံကြမ္မာအရသူတို့ဟိုပင်လေတဲ့ပြစ်ချလိုက်ပေမဲ့လို့သူတို့ဟာနေရာတွေရပြီးတော့ဘုံမိတ်မှအသင့်နဲ့နေကြတယ်။အဲ့ဒီတခုပင်ကြီးပွင့်ပြီဆိုတဲ့အခါကျတော့သူတို့စဉ်းစားတယ်ငါတို့စီမှာ
ခါတိုင်းပင်လဲကတိပင်ပွင့်တာပါအခုကဒီသခုပင်ဒါငါတို့နေရာမှားနေပြီဆိုပြီးတော့တရားမင်းပေါ်မှာစိတ်ဆိုးပြီးတော့အဲ့ကျမှထွက်ပြီးတော့တိုက်လေးရှိကြတယ်စစ်တိုက်လေးရှိကြတယ်ငါတို့နေတဲ့ဒါဝိဒန်တန်ပြည့်ဆိုတာပင်လဲကတိပင်ပွင့်တာခုကဒါသခုကင်ပွင့်နေဆိုပြီးသခုပင်ပွင့်နိုင်ပွင့်နိုင်အတုရာတွေကသူတို့နေရာဟောင်းကိုတတိယပြီးတော့စစ်တိုက်လေးရှိတယ်တရားမင်းကြီးက အာလေး50ဆိုပြီးတော့အဆင့်50နဲ့စောင့်တက်ချတာပထမအဆင့်မှာရေးထဲမှာနဂါးတိုက်နဂါးတွေစောင့်အသူရာတွေတက်လာရင်နဂါးတွေနဲ့အရင်တိုက်ရတယ်နဂါးတွေပြီးတဲ့အခါကျတော့နဂါးတွေရှုံသွားရင်ဂလုံးတွေတွေ့လိမ့်ပေါ်ကြတော့ဂလုံးတွေနဲ့တိုက်ဂလုံးတွေကရှုံသွားလို့ရှိရင်တက်မှာဂုံပန်းဆိုတဲ့ဖိုက်ကားကနဲ့ဘလူးကြီးတွေကအဲ့ရနေစောင့်သူတို့နဲ့တိုက်ရတယ် ကောမနီကရှုံသွားတဲ့အခါကျတော့ရက်ခဆိုတဲ့ပလူတွေနဲ့တခါတိုက်တယ်ပြီးတဲ့အခါကျတော့မှာစတုမန်ရဲ့နာမည်ကြီးလေးဦးနဲ့တိုက်ပွဲဝင်ရတယ်အဲ့ဒါလို့အဆင့်50နဲ့တုံညုံရေးချထားတာအဲ့အဆင့်50ကိုကြော်ဖြတ်ပြီးတော့တောင်းနေတဲ့နှစ်ပြည့်အောင်မဆိုရင်တရားမင်းကိုယ်တိုင်ရုတ်တူကြီးလှုပ်ထားတာရှိတယ်ဝရဇင်းလက်နဲ့ကြီးကင်ပြီးတရားရုတ်တူကြီး တရားယုတ်တူကြီးကိုမြင်တဲ့အခါကျတော့ကြောက်လန့်ပြီးပြန်ထွက်ပြေးသွားကြတယ်သူတို့ဆိုတဲ့သူကအာလေး50ဆိုတာအဲ့ဒီဟာပြောတာနော်အော်ဗမာစကားမှာလဲသခုပင်ကမီးတကြီးကြီးဆိုတာအဲ့ဒါကိုအရင်ညွှန်းမုံရသခုပွင့်တိုင်းစစ်ပွဲဖြစ်နေတယ်သူတို့ဒီပေကြီးစက်တုပ်တဲ့မှာတစက်ကတုပ်ဆိုတာအဲ့ဒါတော်ရီတန်နတ်ပြည်နဲ့နတ်တွေနဲ့ တရားမင်းတို့နဲ့အတုရာနဲ့စစ်တိုက်တဲ့အခန်းနာလာတဲ့စကားပဲအဲ့ဒါတစက်ကတုပ်ဆိုတာအဲ့တော့တရားကအတုရာတွေကိုနှိမ်နှင်းခဲ့တာဖြစ်သောကြောင့်သူ့ရဲ့ခုံတူးကိုဖော်ပြတဲ့အခါမှာအတုရာကဏပတ်မတနောအတုရာတက်ကြီးကိုချိုးနှိမ်ခဲ့တဲ့ပုဂ္ဂိုလ်တရားမင်းကြီးကမေကုံမေဖို့ခွင့်တောင်းနေပါတယ်လို့ အနုဒိဋ္ဌယတိကခွန်းတော်စကားဆိုပြီးတော့သူမေးလာတဲ့မေးခွန်းကိုဒီဘသူဖြေကြမလဲဆိုတော့ကောနေဝိမေတံဣဒပဏိတနာပင်ကြီးပုထောနိပုနိဗျာကရိတတိဒီမှာယတိပညာရှိတယ်အများစုတဲ့က တရားမင်းကြီးမေးတဲ့ခက်ခဲနေနေတဲ့မေခွန်းတွေကိုဘသူဖြေပေးမလဲတဲ့တိန်နေစရိညာမနုဿဓိပနာဒေဝနာမိန်တတ္တသာဝတ္တဝတ္တသာဟောဒီကာလင်ကမင်းတို့ဘယင်သုံးဦးကလည်းပဲမေခွန်းမေးခြင်းနဲ့တရားမင်းကြီးကလည်းမေခွန်းမေးဖို့ခွင့်တောင်းနေတယ်ဒီမေးလာတဲ့မေခွန်းတွေကိုဘသူတိုင်ခံပြီးတော့ဖြေမလဲလို့ အလေးဒရယနုသိဒ္ဓယသေကနေပြီးတော့ပြောတဲ့အခါမှာယသေအလုံးကသူ့ကိုဝိုင်းပြောကြတယ်အယံဤတိတရဘင်ကိုတပတ်တိယတောဇာတော်ဝီရတော်မေထုနတ်သမအာစေရပုတ်တော်သူဝီနီတရူပောသောနေတံပညာနိဝိရဂရိတတိဘသူဖြေရမှာလဲတဲ့ဒီမှာ အကျင့်ကောင်းငငယ်ရွယ်ရွယ်ကယသေဘွားပြောင်းလာတဲ့ပုဂ္ဂိုလ်လူပြိုဘွားနဲ့ယသေဝတ်လာတာသူတို့ကတော့တချို့ကတွေကဟိုအိမ်အောင်ကြပြီးမှယသေဝတ်ကြတာဒီသရဘင်ကဆရာကြီးကလူပြိုဘွားနဲ့ပဲအိမ်အောင်မကြဘဲနဲ့ယသေဝတ်လာတာဒါကြောင့်မို့ယတောဇာတော်ဝီရတော်မေထုနတ်သမားလူပြိုဘွားနဲ့ပဲဟောဒီယသေဖြစ်လာတဲ့အချမ်းရမ်းကြီးမားတဲ့သရဘင်ကယသေကြီးဟာ အာစာရအာစေရပုတ်တော်ဝိနိတာရူပောသူဝိနိတာရူပောသူဟာတကယ်ကိုဘုရင်ရဲ့အကြံပေးပရောဟိတ်ဆရာကြီးရဲ့သားဖြစ်ရုံမြတ်မကဒိလသင်ယူတက်မြောက်ထားတဲ့အသိပညာရှိတဲ့ပညာရှင်ပုဂ္ဂိုလ်ဖြစ်တယ်သောနေတံပညာနိဝိယကရေတတိဆရာကြီးကိုယ်တိုင်ပဲဒီမင်းနေရဲ့မင်းသုံးပါးနဲ့တရားမင်းတို့မေးတဲ့မေးခွန်းကို ဖြေမှာပေါ့ယသေတွေက
เสียดีกูเปล่าจ้ะเสียยี้ผีมาเว้ยสรอกเสียยี้กูเว้ยขึ้นตองสกาโหสุไล่ไปแล้วสออนุไตตยะเตหะตระเบงกายะเตเสียยี้กูอุตุ่งญิ่งฉะไปแล้วขึ้นตองสกาสุไปเลยกุณฑิญญะปัญญานิวิยะกระโหหิยาสันติตันอิตโยตาตุรุปา กุณฑิญญะဆိုတာအနွယ်အားဖြင့်ခေါ်လိုက်တာအိန္ဒိယမှာအနွယ်နဲ့အမေရီကိုမှဲ့လို့ရှိတယ်เนาะအခုစာနေမျိုးပါတော့လို့ဟာမျိုးပေါ့เนาะအနွယ်နာမေရီနဲ့ခေါ်တာกุณฑิญญะလို့ခေါ်တာအနွယ်သူတို့မျိုးနွယ်ကกุณฑิญญะမြတ်စွာဘုရားကတော့ဂေါရမမျိုးနွယ်မှုဂေါရမလို့ခေါ်တယ်ဒီရင်ပွင့်နေဘုရားကကတ္တဝလို့ခေါ်တာကတ္တဝမျိုးနွယ်မှုခေါ်တာအဲ့တော့မျိုးနွယ်နဲ့ခေါ်တာ၄ဓာတ်ရဲ့ အဲ့တော့ဟိုကွန်တညအွယ်ပွားရသေးဆရာကြီးပညာနိဝိယကရောဟိယာစန္တိတံဣတယောတတုရူပါမေးလာတဲ့မေးခွန်းကိုဆရာကြီးဖြေပေးပါယာစန္တိတံဣတယောတတုရူပါသူတော်ကောင်းစိတ်ကြစိတ်ထက်ရှိကြတဲ့ယသိတွေဟာအရှင်ဆရာကြီးကိုဝိုင်းပြီးတော့တောင်းပန်ကြပါတယ်တောင်းဆိုကြပါတယ် ကွန်တညအေတော်မနုစေတုတ္တမောရံဩဒ္ဓမဂ္ဂစတိအေတပါရောမေလာသမ्या မေခွန်းတွေကိုဖြေဖို့ဆိုတဲ့ဒီတာဝန်ဟာခုံတရင်အကြီးဆုံးဖြစ်တဲ့ဆရာကြီးစီရောက်လာပါပြီတဲ့ဒါလူတွေရဲ့တဘာဝပါပဲเนาะခက်ခဲနေနေတဲ့ပြဿနာဟာတကယ်ပညာရှိပုဂ္ဂိုလ်စီရောက်လာတဲ့ပြည့်ဖြစ်ပါတယ်အဲ့တော့ဆရာကြီးတာဝန်ဖြစ်သွားပါပြီဆရာကြီးပဲဖြစ်ပေးပါလို့ ဆိုတော့တရဘင်ကယသိကြီးကအိမ်မှာမိတ်လိုက်ကတဝကတာပုစ္ဆန္ဒုဘွန်တော်ရံကိန်စီပညာမနတာဖိပတိတံကတဝကတာခွင့်ပေးပါတယ်မေ့ချင်တာမေ့ကြပါခွင့်ပေးပါတယ်ရှင်းတော့ဒါရင်ကျေးမှုခေါ်တယ်တခုခုမေးမယ်ဆိုလို့ရှိရင် မေးပြစီပါခွင့်ရင်တောင်းရတယ်ခွင့်ပြုတယ်ဆိုမှမေးရတယ်ဒါလူသူတို့လူရင်ချင်းမှုကအဲ့ဒါရှိတယ်နော်ခွင့်မတောင်းဝဲနဲ့မှမေးရဘူးအဲ့တော့ကတဝကတာခွင့်ပေးပါတယ်မေးခွင့်ပေးပါတယ်ပုစ္ဆန္ဒုဘွန်တော်တရားမင်းတို့ကာလင်ကမင်းတို့ဆိုတဲ့မေးခွန်းမေးလို့တဲ့ပုဂ္ဂိုလ်တွေမေးကြပါတဲ့ ရန်ကိန်းစီပညာမနတာပိပတိတာကိုယ်စိတ်ထဲမှာမေးခြင်းနဲ့မေးခွန်းပဲမေးခွန်းပဲဖြစ်ဖြစ်မေးနိုင်ပါတယ်လို့ဆိုလိုတယ်เนาะချို့ကြတော့ကတ္တထာလာရှိတယ်ဒါကဖရာအလောင်းလို့ပညာထက်တဲ့ပုဂ္ဂိုလ်တွေကတော့ဘာမေးမေးမေးခြင်းနဲ့မေးတန်းလို့ပြောတာเนาะအဲ့ဒီနေရာမှာဒီလိုတုံ့ပြန်မှုတွေကမတူကြဘူးတာမန်ပုဂ္ဂိုလ်တွေရှင်သာရိပုတ္တရာတို့လို့ ဒီပုဂ္ဂိုလ်မျိုးတွေတောင်မှာပဲတဝူကနေပြီးတော့မေကွန်ဘုရားမေးခြင်းမာတယ်လို့ဆိုလို့ရှိရင်ချွင်ချက်နဲ့တုတ်ချွင်ချက်နဲ့ပြန်ရတယ်သူကဘယ်လိုပြောလို့ဆိုပုစ္ဆသုတ္တဝါဇာနေတာမှာမေးကြည့်ပါဦးနေမေကွန်သိတဲ့အခါမှာဖြေနိုင်မဖြေနိုင်စဉ်းစားရတာပေါ့သိရတာပေါ့လို့အဲ့လောက်ပဲပြောတယ်မြတ်စွာဘုရားကသာဒီလိုဟာမျိုးမင်းတို့မေးခြင်းနာမေး ဆိုတဲ့စကားဖះရမှာပြောတယ်တော်ခုခေတ်လူတွေတော့အမှတ်တမဲ့မေးခြင်းအမေးလို့ပြောကြတာလည်းရှိကြတာပေါ့နော်တကယ်ရတော့စာပေကျမ်းကမှာမေးခြင်းနာမေးလို့ပြောတာဖះရတော့ပဲပြောတယ်ကျန်တဲ့ပုဂ္ဂိုလ်တွေအဲ့လိုမပြောဘူးမေးကြည့်သေးတာပေါ့အမေးစကားကြားတဲ့အခါမှာဖြေနိုင်မဖြေနိုင်စဉ်းစားရမှာပဲဒီလိုချွင်းချက်လေးနဲ့အခုလည်းပဲဒီ ကျောင်းလာကြတဲ့မင်းဆိုပိယတ္တတေဟာဘာပဲဖြစ်ဖြစ်ကိုယ်စိတ်ထဲကမေးခြင်းနဲ့ဆန္ဒရှိတဲ့ဟာကိုမေးပါတဲ့မေးနိုင်တယ်အဟံဟိတဏံဝဝိယကရိတံညတဝတယံလောကမိမံပရိသကိုကိုယ်တိုင်းဒီလောကနဲ့အခြားလောကတွေအကြောင်းကိုကိုယ်ကိုယ်တိုင်းသိရှိနားလည်ပြီးတော့မေးသည်မြတ်မေးခွန်းတွေကိုသူဖြေပါမယ်ဟုတ်ပွင့်ပွင့်လင်းလင်းကိုပဲအဲ့လိုပြောလိုက်တာနော်ဖိတ်ခေါ်လိုက်တာ
ဖြေမယ်တော့ဖះမဖြစ်ခင်ကတည်းကဒီဖះလောင်းတော်တွေဟာညံထက်တဲ့ပုံကိုယ်တွေဆိုမင်းတို့မေးကျင်တာမေးငါဖြေမယ်ဒါမျိုးကိုကြည့်ပြီးတော့ဒီအမေကျွဲကြောင်းအဖြေဖះလောင်းဆိုတဲ့စကားမျိုးဖြစ်လာပုံရတယ်ကြာတာเนาะတကယ်တော့မေးတတ်တာလည်းပဲတမန်ပုဂ္ဂိုလ်ကလည်းမမေးတတ်ပါဘူးကျွဲကြောင်းသားမေးမျက်ခင်းအကြောင်းတို့ကျွဲကြောင်းတို့ပဲမေးမှာပေါ့ ဒီနေ့တာပဲမေးနိုင်မလို့အဲ့တော့အမေလွားကြောင်းအမေကျွဲကြောင်းဆိုတာတော့ဟိုတာမန်ပုဂ္ဂိုလ်လည်းမေးနိုင်တယ်ဆိုတဲ့အဓိပ္ပာယ်မျိုးကိုရည်ညွှန်းပြီးပြောပုံရတယ်။ဟိုဖြေးတဲ့ပုဂ္ဂိုလ်ကြတော့စင်တန်းရှိတဲ့ပုဂ္ဂိုလ်မှဖြေးနိုင်တယ်လို့ဒီလိုအဓိပ္ပာယ်ပေါ့နော်။အဲ့တော့မြတ်စွာဘုရားကတော့အဲ့လိုပြောတယ်။မြတ်စွာဘုရားအလောင်းဖြစ်တဲ့အခုဒီသရဘင်ကဆရာကြီးကလည်းရံကိန
Mahitandawo, we are greater. Nyadawa, they are Loga Miman, Brett, Prensa, Iloga, no Loga, a jungle, good and dishy beetle. The big old man, the meow, do up she be well made. Erlu, said the year, driving us a year, could be like deca. The jamming years. Mire sabiro, mire surago. Yes, of Yaga, Ticharema, Saga sackly hotter. Yadosa Magawa, they go at a daddy purindro. A bosi, butterman, pinya, yinsa, the epipatitan. Quimbuja lay yayo. A jong you, dimin it. The jamini hard. Do say to him, a digin need it, butterman's own may gongo to Kulu, me like body. The Jamini are made of me gone don't boku to the car and me like gain do what they do are Nagara see those a deed. The payago Pessi be there, comma. Payago Pesha tapcha be there, comma. Peroma Masoya Busra Pshepatale. Payahu Piacibi, Domo Payahu, Pesha Billy, Peroma, Masoya, Usra, Pipatale. That be one good. Keta, Bahana, Idayo, one indeed. Payahu, Pepeo Chingu, Yadiriga, Gaune, Luchimanyadale, Pago, Payamale. Candida, Odan, Prudan, Kamita. But do Biore, Yambiare, Gago, Dikanyamale. Yambiare, but do ye, Sagam Yugo, Dikan Yamale. Dimigon don't do me that. Eka he may condena idamata, condena nueva, O ye this ya ye. Geno made a megon ye, a psego beba. Anyma, driving us ya ye, me psi like. And I do mea, Pago pesha, ye. What they do was a tapo peshare, tapcha de lule de veyare, peshare lule de veyare. Bago tapcha lushi, beroma masui, the lace, where they bend in the bioduya. It'll do me like that, but my me go. Traveling, I say, I yap seed. Go down, what they do want, Nagara seat, those are deed. And yet, Doda Surago, peshayame. Good an anima, Doda would tapiam. She never did all that with them. Eddie, you know, told her with that like Lucian, but I'm so yellow. I don't know, so he says, I let all that jump, Sadali. Told that way. Domina, that would have so in a look horror. Told that a shame bit of shit, say, cause I jack would have so in a look horror. Error. Told that pay like Lucian, so in a some lado. Talk us, so there's a guy, told that neck. Told that neck, shin neck. Sikhans are jet, Dominata, weed and a loop yard. Ero Doda who bela in Dominata, weed and a peshidom. Tajamu Doda who petalushim, Peroma, so Masoe, Abu, said he, she who she read. Duriano dream of all, Koyandu Diago, Dalalushim, Peroma, Masoe, Abu Lutin. Go Jowney, Yandu, Lutin, Yogom Yom. Ejay,
အပြစ်တင်စရာတွေအများကြီးဟာကိုယ်တည်းမတည့်တဲ့လူတတ်မှလားဆိုတော့ပန္နတိပတ္တလုံးလုံးတလားတိလားမလုံးဘူးဆိုဖြစ်လာမယ်နော်အခုကကြတော့အမြဲဒေါသကိုတတ်ဖြတ်ပြစ်လို့ရှိရင်ဘယ်တော့မှမဆိုးရင်ရဘူးတဲ့နောက်တစ်ခုကဘာကိုဖယ်ရှားလို့ရှိရင်ယသိတွေကချီးမွမ်းကြတယ်ဆိုမက္ခပဟနာဣတယောဝဏယန္တိတဲ့ကျေးဇူးကံနဲ့မက္ခတရားလူတယောက်ဟာသူတော်ဘာကျေးဇူးကိုခြေဖြတ်တတ် เจซูกั้นเนี่ยมรรคเตียหลุเตียวหาตูรว่าเจซูကိုခြေဖြတ်တတ်တယ်เจซูရှိတာတော့မှခြေဖြတ်တဲ့တရားကိုမက္ခလို့ခေါ်တယ်အဲ့ဒီမက္ခလို့ခေါ်တယ်เจซูกั้นเนี่ยတရားကိုဖယ်ရှားတာကိုယသိတွေကချီးမွမ်းကြတယ်လူတွေရဲ့တဏ္ဍာမတိเจซูกั้นတတ်တဲ့တဘာဝဟာရှိနေတယ်အဲ့เจซูกั้นတတ်တဲ့တဘာဝကိုပဲဖြောင်းအောင်เจซูတင်တတ်ရမယ်လို့ဆိုလို့တယ်เจซูရှိတဲ့ပုဂ္ဂိုလ်တွေကိုเจซูတင်တတ်ရမယ်ဒါမ
Itan canting, Udma Mahu. Tando. Daddy a megum, she lida. Padu biore, yang biara, the guy who dikayamalesro. Tabi dan oldam, prudan comita. Padu webshipi, alum biore, yang biara, the guy who dikam. Erama, eri dikan nai mudale. A council draws any at the made. Padu biore, the guy webshipi. Shines I never go, dikanayamel. ตัวผีไล่ดิผีไล่ได้ไอ้ขาจ้ะတော့ตะจาเมญีก็ไอ้น่ะซุยนุ่ยดิไอ้อภิก็ซุยนุ่ยดิปฐมอภิทุติยอภิจินัตเดละขันดิตติยอภิมาบดุเยยันปะเดสกากูอู้ดิติขันยะมะเลยสุเรเนี่ยมาตุบะเวไม่จะอู้ดิผีเลวบะเวไม่จะอู้บะเวไม่จะတော့ไอ้อภิอยู่ตัวก็เปลี่ยนพี่รอซุยนุ่ยดิ ตักกะอุเบนังวัสนาติเดขิโตตริตัตตวะติฏฐะตระตวะวาปิโกเดดีโกเนดันตุยีตุชีเดปกโกเยสกาโกเดตาเดปกโกเยสกาโกดิปกโกเนี่ยวเยสกาโกတော့ติขันหมดล้วยเด้เนาะโกเนอี้ชิ้นตุเดปกโกต้มโกเดอี้ชิ้นตาเดปกโกเปียวเด้ สกาโกติขันနိုင်နေတဲ့กระทั่งอนุหินัตตวะโสขเมธาကိုယ်တဲ့အောက်တန်းကြတဲ့ကောင်တယောက်ကပြောရင်ဘယ်လိုလုပ်သိခံမလို့ဒါခုခေတ်လေဒီလိုပဲစဉ်းစားကြမှာပဲเนาะကိုယ့်ထက်ကလူကြီးပြောရင်ငုံခံမယ်ကိုယ်တကယ်ချင်းပြောရင်ငုံခံမယ်ကိုယ်နဲ့ရည်ချင်းတူကိုယ့်အောက်ကကောင်ကကိုယ်ပြောရင်တော့မခံနိုင်ကြဘူးအဲ့ဒါအဲ့ဒါကိုဘယ်လိုလုပ်ပြီးတော့သိခံမလို့ねအခါမိအခါဟိမိကွန်တညာ เอตมัตถะที่เจ้าโหရှင်းပြတာမအောင်ဘယ်လိုလုပ်သိခံမလို့အဲ့ဒီမှာယသိကြီးရှင်းပြတယ်ဘယဟိတ္ထတဝဆောခမေထာတာရမဟိတုပနတာရိတတာကိုယ်တဲ့တာတဲ့ပုဂ္ဂိုလ်ရဲ့စကားကိုသိခံနေဆိုတာကြောက်လို့သိခံတာပြန်မပြောရဲလို့ ကိုယ်ထက်ကလူပြောတဲ့စကားကိုသိခံနေဆိုတာကြောက်လို့သိခံတာကိုယ်နဲ့ဒန်းတူရည်သူရည်ချင်းရှိတဲ့ပုဂ္ဂိုလ်ရဲ့စကားကိုဟိုသိခံနေဆိုတာအခြေအတင်မဖြစ်ချင်လို့သိခံတာအခြေအတင်ဖြစ်မှာဆိုလို့သိခံယောစီတာဟိနန္တဝဆောခမေယကိုယ်အောက်ကလူပြောတာကိုသိခံနိုင်ပြီဆိုမှအေးတန်ခံတဲ့ဥဒ္ဓမမဟုတန်တော်တဲ့ဒါသိခံခြင်းဟာမျက်ဆုံးလို့ပြောရမယ် ကျန်တာတွေကြတော့တခြားရည်ရွယ်ချက်တွေပါနေတတ်တယ်ပေါ့အဲ့တော့တရားမင်းကြီးကဘာထောက်ပြန်လို့ဆိုအရှင်ဘုရားရဲ့ဖြေတာပထမဆုံးကသဗ္ဗေတံဟုတ်တံဖုတံခမေထဣတံခန္တိပရမဩတ္တမမဟုတံတော်အားလုံးရဲ့ရိုင်းပြတဲ့စကားကိုသိခံမယ်အားလုံးစကားကိုသိခံရမယ်လို့ရှင်ဘုရားပြောတယ်အခုဒုတိယကကြတော့ယောစီတာဟိနန္တဝဆောခမေထဣတံခန္တိဩတ္တမမ ကိုယ်ရဲ့အောက်တန်းကြတဲ့ပုဂ္ဂိုလ်ကနှိမ့်ကြတဲ့ပုဂ္ဂိုလ်ကပြောတဲ့စကားကိုသိခံမှအမြတ်ဆုံးလို့ရှင်ပြပြောပြနေတယ်အဲ့ဒီစကားတည်းကရှင်းတော့မညီဘူးဖြစ်နေတယ်ဆိုတော့အဲ့လိုပြန်ပြီးတော့ဆွေးနွေးတဲ့အခါမှာသရဘင်ကဆရာကြီးကရှင်းပြတယ်ကထံဝိစဉ္ညာစတုပတ္တရူပံတိဋ္ဌံတရိခံအထဝပိဟိနာ
Virupa rupena sarandita no tantama hitaveta. Vata gathe kametha. Soluraga luti yanko. Tamanti chiyone diluha kore tadala. Kone dandu la ko aukala lum di nai mure. A yi chen kaune pogo aleve. Tamabugulu la rade. Suwazo. တကယ်ကိုသူတော်စင်ကလည်းစွတ်စွတ်ပြက်ပြက်ဝကြီးဝပြီးလာခြင်းလည်းလာတာသူ့ရည်ချင်းကိုကမသိနိုင်ဘူးတဲ့ပေါင်းတဲ့ဆက်ဆံစကားပြောကြည့်မသိတာပညာရှိဆိုလဲစီကြီးနဲ့တူတယ်စီဆိုတာဒီမှမြည်တယ်ဒီတိုင်းနေလို့ရှင်ဘာမှတမ်းမထုတ်အဲ့တော့လူတယောက်ကိုအကဲခတ်ဖို့ဆိုတာသူကမြင့်မြတ်သလားသူကဒန်းတူလားရည်ချင်းအပြင်သူကနှိမ့်ကြသလားလို့မသိနိုင်ဘူးတဲ့နှိမ့်ကြတယ်လို့ထင်ပြီးတော့လည်းမြင
ဒီလိုဆိုလို့ရှိရင်ရှင်ပြာတိခဏ်ခြင်းရဲ့အကျိုးကျေးဇူးလေးကိုပြောပြကြမှာအောင်။ ဒီလိုဆိုလို့ရှိရင်ရှင်ပြာတိခဏ်ခြင်းရဲ့အကျိုးကျေးဇူးလေးကိုပြောပြကြမှာအောင်။ဒီမေဝန်ထပ်မိတယ်။နာဟေတနာအေတမတံမဟာတိပိတေနာ။တရာစီကယောဆမာနာလဘေထရံခန္တိယသပ္ပုရိတောလဘေထခန္တိပလတ်သူပတမန္တိဝေရာ။တိခဏ်ခြင်းရဲ့အကျိုးကျေးဇူးလေးကိုဘယ်လိုပြောပြတော့ဆိုလို့ရှိရင် ဒီလက်နဲ့အင်အားကိုသုံးချပြီးတော့စစ်တီဘောပါစစ်တက်ကြီးနဲ့မင်းစိုးရစာကွက်ကွဲတဲ့စစ်တက်ကြီးနဲ့ဟိုတိုက်ယူတောင်မှပဲတော်တော်ကောင်းနေတိခဏ်တဲ့ပုဂ္ဂိုလ်တယောက်ရတဲ့ဒီပြင်းငိမ့်မှုဆိုတာမျိုးစစ်တိုက်လို့မရဘူးဆိုလိုတာကငြင်းချမ်းတဲ့အနေအထားတစ်ခု နှစ်ဖက်စလုံးငြင်းချမ်းပြီးတော့စိတ်နှလုံးအေးချမ်းသွားတဲ့အနေအထားမျိုးတစ်ခုကိုစစ်တိုက်ရင်တော့မရနိုင်ဘူး။အဲ့ဒီစစ်တိုက်လို့မရနိုင်တဲ့ဟာတိခဏ်ခြင်းဖြင့်ရနိုင်တယ်။တိခဏ်လိုက်ခြင်းဖြင့်သူ့တော်သားလည်းငြင်းသွားတယ်ကိုတော်သားလည်းငြင်းသွားတယ်ပြဿနာတွေလည်းငြင်းတယ်။ဘလောက်ပဲစိတ်အင်အားအသုံးချပြီးတော့အနိုင်တိုက်ပါစေ။နော်ငြင်းချမ်းမှုဆိုတော့မရနိုင်ဘူး။ငြင်းချမ်းမှုရတယ်
ဒီကံကျင်းရဲ့အကျိုးကျေးဇူးပေါ့နော်တိခံကျင်းရဲ့အကျိုးကျေးဇူးပေါ့နော်တိခံကျင်းကြောင့်ရနိုင်တဲ့ငြင်းချမ်းမှုမျိုးကိုစစ်တိုက်ပြီးမရနိုင်ဘူးစစ်အင်အားသုံးချပြီးမရနိုင်ဘူးမကျေနပ်မှုတွေနဲ့ပဲအဆုံးသတ်မယ်ကျေညပ်သွားတာမဟုတ်ဘူးအဲ့တော့ကြောင့်မို့တိခံကျင်းဆိုတဲ့ ติขันมุเนี่ยต้องเปลี่ยนไล่ลูกย่าละได้อโจเจซุขาอํานาจมาจีบาเลยใส่นะลงเอเจนเนี่ยยันนี่ใหญ่ตัวเลยหนูนะเพลลงหาอากาศฤปลอกตัวเลยสุดะอโจเจซุโหย่าบาเลยตุตระเพ็งก็ยังตีจีอ่ะอะคุลุตะจาเมญีโหชิ้นเปลี่ยนไล่ได้ตะจาเมญีอ่ะจิตน่ะอ้าหยาพี่รอตาทุกข์ขอเลยป่ะเนาะทีนี้ปฐมบายมาตะหลอกเพ ยันนาပြီးတော့ဒုတိယပိုင်းကိုနောက်ရက်တင်မှာဆက်ခေါ်ပါတရားချက်ခင်သူတော်စင်ပြိဿပေါ့လို့တရားပင်ကဇက်လာအနှစ်သာရပိုင်းဟာအခုလို့ဇတ်ထဲမှာပါတဲ့ဇက်ဆောင်ပုဂ္ဂိုလ်ရဲ့ဟောမှုပြောမှုမိဂုံးတွေကိုဖြစ်ချမှုဟာဒါအနှစ်သာရပိုင်းဖြစ်လို့ဒီအနှစ်သာရပိုင်းကိုမှတ်သားပြီးတော့မိမိတို့ရဲ့ဘဝမှာခိုင်လိုင်းတဲ့ဖွယ် အသုံးချပြီးတော့ကြိုးစားအားထုတ်ကြရမှာဖြစ်တယ်ဆိုတာကိုယ်စီကိုယ်စီမှတ်သားပြီးကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း ရှိစေချရအောင်ကဲရှိစေချတော့ Not how you may tell like that, no? Not how be the easy child.
Asim Paya, Paya to be Dodo, thee. Tama Adinyam, Yashi Zia, Sidan Jalaye, Tama Devin, Sin Jimba, Pulu Jayui, Amada Dana, Tama Dana, Daya Ludogo, Pelu Jabago E. Dayaro Miago, Yudi Limiaswa, Mamma Dada, Ayun Talie, Najaja Bago E. Dayaro Miago, Dadaba Wutu, Suzurupje, Puzoja Bago E. Shane Yaku, Ato Bulo Yado, Ikamudi, Neban Chana E. A John Tauban, Pippa, Sederi, Ikamu E. Puba Gago. A me a pa, a poor pa, say the mama savvy, go badu goada, luna jemma, tadoa miado a mia mia, we ngaba go e, kudu a mia, cozi yaja goni pibi, go sing of ya, chana ja di, shija, baze go the di. Ah, dude.